โอเคอารมณ์ไม่เหม็นล่ะวะสตูดิโอสตาร์ซีซั่นนี่จุซูပါတယ်ဒီတစ်ခေါက်မှာတော့ကျွန်တော်တို့ဒါအောင်မြင်ပြီးသားအမှုပညာရှင်တွေอ่ะပေါ့เนาะကျွန်တော်တို့ဒီတစ်ခေါက်ယောက်ျားလေးပေါ့เนาะယောက်ျားလေးဘယ်သူဖြစ်မယ်ထင်တော့ဒါပေမဲ့သူ့ကိုနည်းနည်းလေး hints ပေးတဲ့အနေနဲ့ तू อ่ะတောင်းဦးသားလေးဗျာအလောလလတ်อ่ะမာဒါစစ်စတီးလေးနဲ့ဒါအိမ်အောင်ကြားထားတဲ့ဒါတရုတ်ဆောင်မင်းသားတွေอ่ะဘယ်သူဖြစ်မယ်ထင်တော့တခြားတော့ခံမှန်းကြည့်ပါဦးโอเคละก็ซะล่ะบาโอเคกูจองสุเว่ဖြစ်ပါတယ်ဒီလိုสุမြင်လာပါครับโอเคกูยပထမဆုံးဒီซีซั่นนี้ကိုลาပြည့်ရတော့အရင်ကျေးဇူးတင်တယ်ကျွန်တော်ဒီซีซั่นမှာကျွန်တော်ကိုရပထမဆုံးอ่ะ game show တွေလုပ်ဒုတိယซีซั่นကျောင်းကျွန်တော်တို့ဖြတ်သန်းလာခဲ့ရတဲ့အမှုပညာလောကမှာအခက်အခဲလေးတွေပျော်ရွှင်စရာလေးအမှတ်တရတွေညပြည့်တတ်တွေကိုညပေးမယ်အစီအစဉ်โอเคโอเคအဲ့တော့ကျွန်တော်စုစင်သစ်ဖြစ်ပြီဆိုရင် game show တွေစလိုက်ကြစလိုက်ပါโอเคเนาะစကေเออกุยบลูแล้วสอเปียตัวอ่ะยกชิ่นพั่วแต่ปုံตาမျိုးပဲဒီဟာยกชิ่นဖြစ်ချင်มาแล้วဖြစ်မယ်ဗောအဲကျွန်တော်ကတော့ကြီးလို့မရအောင်သူဆိုဆိုတာဒါကိုကြီးပြီးရောကျွန်တော်အတန်မထွက်ပဲねไอเดียလုံးပြရအောင်အဲ့ဒါကိုညီလေးကခံမန်းပြင်တယောက်ကလေးစီပေါ့အမအဲ့လည်းရပြီလားသူကျွန်တော် ready ဖြစ်ပြီလားပြင်ဟိုဟာပြင်ဘယ်နှလုံးရှိလဲဆိုတော့လက်လေးထောင်ပြဗောပထမကဘယ်လုံးဖြစ်မယ်ရလားဟာတော်တော်များဆေးလို့ညာကျုပ်စင်ညာကိုကြီးနေအဲ့ဒီလိုရှောင်းမိလိုက်သူအဲပစားလာလို့ပြောရအောင်နော်မပြောအောင်မပြောအောင်စေလုံးတော့ Oh my god ပထမဆုံးတော့တုံးဒီငါးလုံးမြောက်ငါးလုံးမြောက်ကငါကိုကျော်စုစုကျော်ငါငါမင်းမင်းနဲ့ငါနဲ့အကားလာဆောင်ပါအေးကြည့်ပါဆောင်ပါတခြားလုံးကြားလုံးပြောကြားလုံးပြောအိုးဒါဘလို့ဒါပြောရအောင်ကြားလုံးစီမံတယ်ဗျာအဲမနှလုံးမြောက်တော့ချာ3လုံးမြောက်3လုံးမြောက်အကြီးအကြီးလားကြီးလားဟုတ်ပြီ7ဘယ်ကြီးကြီးတယောက်ငါနဲ့မင်းနဲ့တစ်ခုအာဒီစောဒီအာလောလောအဲအတတမင်းနဲ့ငါနဲ့ဝဲအာရောရောအာလောကီးနဲ့ကပြီးကပြီးနဲ့ကပြီးရလို့ဒီဟာအေးနော်ခတ်တော့ခတ်တယ်ကဲဘယ်လိုသွားပြောရမလဲဘယ်လိုသွားပြောရမလဲခင်ကြီးကြီးရတော့ရပါနှစ်ကလည်းမတွေ့ဘူးခါကြီးရအဲဟုတ်တယ်အေးအဲ့ဒီတစ်ခါတော့ကိုဇော်စုကလည်းကျွန်တော်ကခံမှန်းမယ်ကိုဇော်စုမကြည့်နဲ့တော့မကြည့်နဲ့တော့မကြည့်နဲ့တော့ဘိုက်တင်ဘိုက်တင်မစကဲတာလည်းမအော်လာလာဘယ်ကိုကိုလေးပြီးမှပဲခင်ဗျာအဲအရာဖိထားလိုက်ရဝေးပါပြီโอเคဒါကိုရေးစစ်သက်ပြည့်ပြီနော်စစ်သက်ပြည့်โอเคညေကောလောအေးပါကျန်ကျန်ပါလက်ကိုညက်ညက်ပစ်သရှင်ညက်တက်ကိုညက်နာအဲတက်ငါညက်လုံးညအောင်ညကြညပဲညနေစနေညညချညယူအဘလို့ပြောပါညအာလေညရရမို့ညတော့မှန်တယ်ညမှန်တယ်အဲညနေအာဘယ်လိုပြောမှမသိဘူးခုနစုပ်ကြည့်ကျွန်တော်ပြန်ပြောကျွန်တော်နူရယ်ဆရာ
เออเนี่ยว่ะเนี่ยว่ะแล้วไม่สู้หรอกกูจะตีเนี่ยกูรออย่างจนเนี่ยได้บ่รู้ป่ะโอเคโอเคดีๆก็จะเดี๋ยวไปตีไปอยู่เนาะเออกูจะสู้จนเอาคําอ่ะโอเคมาไปๆเลยไปๆเลยไปละตกลงเอาบีมาบ่ตกลงอ่ะนะล่ะนะว่าอันไหนอีกอันไหน อ่าแล้วเลยตะลงดูอย่างตะลงนั้นล่ะอันนั้นอันนั้นอ่ะมาแล้วว่ะอันนั้นว่ะชอบอยู่ฮ่าตีเอ้าเดี๋ยวไม่สู้แกตะเวลาแกกินซอสอีกแล้วอะคุมาหมูจะนอนไหนวะล่ะไม่ได้ไม่ว่าเลย เอ้าเดี๋ยวเอาบลูลงเลยมาดิทุรดไม่ได้โอเคอ่าเป้อ๋อเอ้ยมันอะไรอย่างจุ๊ซิงอ๋อซ่าเลยล่ะซ่าเลยอ๋อกูก็ซ่าไปเนาะฮัลโหลเออคอมวาโลจีตุตุ หม้อผัดนี่ปูปูอ่ะว้าวเมาอ่ะนั่นสิสักกูนี่เอาอยู่สักกูเสียเจ้าอย่าบ้าบ้าบ้าเนี่ยตัวไหนเนี่ยสักจ้ะเออสักนั่นแหละสักนั่นแหละเออช่วยช่วยผู้บ่าว ตู่ตู่อ๋อชื่อตู่โอ้ดับเบิลใจด่าดับเบิลยังไงไหมอ๋อเอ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 อเ
Yan na. Oo. Camera out. Sambo. Yes. Tayo. No. Siya. Don't you like it? I think I want. Ah. Ah. Sudah, sudah. Oh. Yeah. เออไปซะจะเอาไปเลยอ่ะโอ้ว้าวอ่ะเปล่าๆเนี่ยตึดอ่ะเนาะอู้เราเนี่ยเปลี่ยนชื่อก้าวเนี่ยพี่นี่อ่ะนั่นแล้วก็ได้ว่ะพี่เออนั่นแล้วก็ไม่เจอว่ะอ่ะนี่อ๋อเปลี่ยนชื่อโอเคโอเคอืมเอ้ยนาเดียวใหญ่โอเคเดี๋ยวเราไปช่วยเราเปลี่ยนละ อ้าลงชอบคนละลงคนละลงนะมาตรงตะลงอ่ะอ่าเตะลงรวยมั้ยเนาะอย่าจ้ะอย่าละยุบทุบอย่าละอย่านะมาตรงตะลงอ่ะติดตะคู่เด้ติดป่ะจนอ่ะคนละลงเอออ่ะไม่รู้จะย้อมเลยอืมอย่ากูจะสกาเปล่าลงเนี่ย ติดติดละ3 3 ลงหยอดอ่ะ4 ลงหยอดว่ะมาล่ะมาล่ะเอ้ยมาล่ะปรมาตรงตะลงอ่ะมาล่ะไม่งี้เลย3 ลงหยอดก็มาล่ะเป็นน่ะมาล่ะเนาะมาล่ะหอบีนะนะมาหอบเนาะ20 10 เนี่ยน่ะจี้อ่ะตะเยมิงลีโอ้โหน่ะโหลเสียเอาเอาอ่ะ3 3 ลงหยอดป่ะ3 4เออแล้วก็อ้าวรู้อ่ะรู้ดิจ๋าเซียนไม่ได้3 4หลัวจี้อ่ะผัดอ่ะซาผัดอ่ะพยาษาวุฒุ 10 โก
ကိုကျော်စုညနာဝိုင်းတာတိတိုင်းတော့ဟုတ်အာအဲ့မာပြင်လာတော့ဒီအဲ့မာဟုတ်သုံးလုံးမြောက်ကနေအဲဒုတိယတစ်လုံးကမှန်တယ်အာပြေအာပါရရရုံးပါသေးအာအဒီမလေးချစ်အော်ဟေးဘာဘူးကြာရုပ်ကိုညာဘလို့ပြရုပ်ကိုရဟာဒီကဒီတော့ဒီမှာတရားမှမရှိဘူးဘုရားစုဒီတစ်ခေါက်ခင်ရရတော့နည်းနည်းလေးလွယ်တော့လွယ်တယ်ဒါပေမဲ့လွယ်မလွယ်နဲ့ခုနလိုပဲခတ်ပါအဲ့ဒီမှာကိုကျော်စုရဲ့အကြောင်းတွေအများကြီးရှိတယ်အဲ့ဒီတော့မှာကိုကျော်စုရဲ့အကြောင်းကြိုက်တော့ကြိုက်တယ်ဖြူရှာရရွေးရမှာရွေးရမှာဟုတ်နည်းရွေးလိုက်ကိုကျော်စုရွေးတဲ့အကြောင်းဒီလေးကရွေးလို့မရဘူး။အဖြူပေါ့။ဖြူပေါ့ဟုတ်ကဲ့များ။ဖြူပါဘူးများ။အမေတော့အနောက်မလွယ်ဘူး။အဲ့တော့ကျွန်တော်ကရွေးပြီးတော့ကျွန်တော်ရှိရဖန်ဝတဲ့ကိုမြန်မြန်ချအောင်ကျွန်တော်လည်းအဝါရောင်လေးရွေးမယ်။အဝါရောင်ဖန်ဝတဲ့ကိုမြန်မြန်ချအောင်။အဲ့တော့ကျွန်တော်အချိန်တိုင်းမှာဘယ်လောက်ပြီးမှာ။10မိနစ်အတွင်းမှာတစ်ခါတော့တစ်လုံးပဲ။တစ်ခါတော့ဘယ်လိုလဲဆိုတော့ဟိုကမပြောရသေးရ။ကျွန်တော်တို့လည်းလည်းကောမြန်တာပေါ့။တိုင်းပါ။စားရင်။ဒါကတော့တရုတ်မလေးလိုပဲစား။ဟုတ်ပါပြီ။ဒီတစ်ခါလေးအဲ့တမနေခွဲလာโอเคအဲ့တော့ခတ်တော့ခတ်မယ်အဲ့တော့မြန်မြန်နဲ့ပတ်မှန်နဲ့ကောက်နိုင်နိုင်ပြီဗျာဒီရောက်ကိုပြုတ်ကြလို့ရတယ်ဒီထဲဝင်တဲ့ဟာโอเคပြုတ်ပြုတ်ပဲစားကြအောင်လေမရအောင်ဟုတ်ရဲ့အဲ့တော့စားလိုက်ရမယ်နော်ဟုတ်ပါ1 2 3 no and all what no အရာရလိုက်သူကိုကျော်သူဟိုဟာဆူရှီစားနေရတယ်ပြန်ပြန်ပြီးရောဘယ်ဟာဟုတ်နေပြီဟုတ်နေမြန်နိုင်ရတယ်ကိုကျော်တို့ရပြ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 တာပြပြတော့ကျွန်တော်နိုင်သွားလိုက်ဟဲ့ပြတော့ဟာညံလိုက်တာကဲဟောင်းနေဩော်ဒွဲပါပြီဒီအရှုံးရဒီရစားဟုတ်လားတောက်ခဲတယ်ဒါပထမဟိုဟာလေးဒါပြီးခဲရုံးလေးဒါအောက်ပြီးလို့ไอ้ซาบิกินน่ะอย่าว่าชาติเนี่ยเหล่าไม่อ่ะกูจะรู้กูจะรู้เลี้ยงจ่าละเนี่ยเนี่ยนี่อีกอ่ะแอมเนสูไอ้สิโอเคเย็ดลงไหนเลยพี่ก็หึนะชูรอบมาเลยตื่นนะเรามาวายไล่จ๋าเนี่ยเอจาไอโกเนี่ยไล่ซีกูต้องได้พี่อ่ะอ่าๆๆโอเคเก้ยีจิมั้ยพี่เอ้ยอ่ะตัวอีแบบยีจิไล่เดี๋ยวนะทานนี้ชื่อมั้ยแม่จะไล่กันเอาอ่ะผมไม่กันเอาซ่าซ่ามาซ่าเอากองไว้อยู่ซ่าซ่าซ่าได้ป่ะซ่าเย่มั้ยซ่าลูกยะซ่าซ่าเย่ป่ะบ้าผิดป่ะอซ่าหมดเอ้จีจีมั้ยเนาะบรรดาต้องชื่อเนี่ยไม่ดีโอเค2 3 6 10นะ10นะโอเค2 3 6 10 20 20 2 3 6 10အစ30ကဲဆတော်က40ဆိုရင်နိုင်ပြီ38ဆိုလည်းနိုင်ပြီကဲဒီတည်းအတန်းဆုံးနေမယ်နဲ့เนาะကြည့်လိုက်မယ်เนาะ2 3 6 10 30နာ30နာ2 3 6 10 30 20 2 3 6 10เซ่30 30เนี่ยอ่ะแล้วก็ไหนวะตะเกยกะตะเกยดีเออแล้วใส่มะซ่าอ่ะซ่าดีตัวแล้วว่าดีตะคู่ปองอีซ่าเออแล้วโหว่าเนี่ยซ่ามั้ยห่าหนาวมาล่ะจริงคงเลยเออดาชื่อได้มั้ยนะจ๋าเลยว่ะตะคู่ตะลงไว้ตะลงไว้ตะลงไว้ซ่าอย่างเงี้ยโอเคมาขอแล้วไปไปก่อนเอ้ยโหด้าเว้ยละบ่ไม่ใช่มั้ยအော်ကောဒီပြတော့ဒီရယ်အေးဒီမော်ဘာသာမွေပါလေ
โอเคดุริยะซีซั่นต่อไปมั้ยအားလုံးပဲမင်္ဂလာပါ Hey Student Star Season မှာဆိုရင်ဒါကျွန်တော်ကိုကိုကျော်စုဒါလာရောက်ပေးတာပေါ့နော်အဲကျွန်တော်စကားလေးပါလေးပြောကြမယ်အကြောင်းကတော့အမှန်တော့ကျွန်တော်အပြင်မှာလည်းတွေ့စကားကြီးပြောနေတာပါပဲအခုဒီ season မှာလည်းဒီအကြောင်းအရာတွေပါလေးပြောမှာတော့ဖြစ်လာတော့ဖြစ်တော့နည်းပြင်းရနော်ပြင်းလာအခုနည်းနည်းခပြင်းလေးပဲပေါ့ခပြင်းလေးပဲကိုလာကိုခပြင်းလေးပဲကိုလာကခပြင်းလေးရေရောပြီးရအခုကျွန်တော်အခုလော်လော်ပါးပါးလှုပ်ရှားနေတယ်ပါးလှုပ်နေတယ်ပါးလှုပ်သေးဆိုတော့လော်လော်လေးရောအခုရိုက်ကူးရေးပြရတယ်မကြသေးပါတော့ဟုတ်ဒါပြောအခုအိမ်မှာ AC ပဲနောက်ထပ်ဇာကာစောင့်ပါတော့ဒါလည်းရှိရပါဇာကာအခုတည်းကွယ်နော်ဟိုဟာဟိုဇာကာနှစ်ခုနော်ဟုတ်တယ်အခုတော့ပြီးပါပြီနောက်တစ်ခုကျန်သေးတယ်ဒီအခုက Forever Group စာရုပ်တဲ့အချိန်ကလေဘယ်တော့လောက်စဖြစ်မလဲအခုအဲ့ဒါဆိုရင်အာကျွန်တော်တို့2014 15ကျွန်တော်တို့ကဟိုက2012လောက်ပဲစနစ်စနစ်ဟိုဟာပါပွားကွာဒီထရမန်တွေထရမန်လေးထရမန်လေးဦးငင်းမင်းရိုက်တဲ့ဟိုပါပေါ့နော်စကားမှာအဲလူတွေ့လူရွေးခေါ်တာပေါ့ပုံမှန်အမှဝင်လျှောက်တော့ဟိုဒီ TV ရကြော်ညာလေးအန်ကွာဒီတေးဥဆောင်တက်တွေရွေးရှင်တယ်ပေါ့အဲကြအဲ့အနယ်ကိုဝင်လျှောက်ရင်ဒီလေးကိုရောက်လာတာပေါ့အာကျွန်တော်တို့2014ကျော်15လောက်ရုံးရောက်တဲ့အချိန်မှာကျွန်တော်တို့ training တက်ရတယ်ကွာသုံးလတက်တဲ့အချိန်ကျမှာမာယာချိုရဲ့ live လာပါမယ်အဲ့မှာလည်းအကိုပါတယ်နဲ့တူတယ်အဟဟုတ်တယ်ဟုတ်တယ်အဲ့အကားကိုကျွန်တော်တို့ကြည်ရတယ်အဲ့အဲ့အနဲ့ကိုဖျားမှလမ်းလျှောက်တဲ့ဆင်းရသေးလားကျွန်တော်တို့ကြည်ရတယ်ဗောကြည်ရတော့အခုအမှကျွန်တော်စသည်တယ်တိရတေချာတော့မသိသေးဘူးဒါပေမဲ့ဗမာစပြီးမှဖြစ်တယ်ဆိုနှစ်ခါငါနဲ့ထက်ဆုံးမှုရတယ်အခုတော့မမိလောက်ဖြစ်တယ်အစီရုံးမှာကျွန်တော်တို့အဖွဲလိုက်ကြီးဗျာဟို training stand training တခုတက်ရတယ်အခုဘေးနားမှာလူရဝိုင်းနေတယ်ဘာဝိုင်းနေဆိုတော့အကြားလေးတွေဝိုင်းနေတာကွာတော်ပြကအကြောင်းအရာပြောရတယ်ငါကငါကငင်းငါကသနာတော်ဘာအကြောင်းအရာပြောနေဆိုအခုကတို့ကညီကိုနှစ်ယောက်ရှိတယ်ကွာသူတို့တွေက underwear ဝယ်တဲ့အကြောင်းပြောပြနေတာကွာသူညီကိုနှစ်ယောက်ခွဲဝယ်တယ်ပေါ့နော်ဘယ်လိုလိုသာလာအဲ့ကိုတအုပ်ကိုရဲ့မမရအနားမှာငါရှိတယ်ပြီးတော့ရှင်မွေတို့လည်းရှိမယ်တဲ့အကိုဝင်တာအဲ့လိုပဲကိုဝိုင်းတာတော့လည်းပြောနေတာလေးပြီးတော့ဟိုပါလေလေကားနေလိတ်စင်ရတဲ့ဟာလေကျွန်တော်တို့မလုပ်ကျင်လို့ရှောင်းတာလေအမမရကိုကောင်းဆန်ရဲ့ငါရဲ့ကိုရောစုရဲ့အဲ့လိုမျိုးတွေအဲ့ဒါလေးဆိုအမှတ်တရဖြစ်တယ်ဟိုကတော့ညီအဲ့ကိုမှတ်မိရပါ Stamman Training သူ Stamman Training ဖိလစ်ပိုင်းကလာပြီးတော့ไอ้ทรนนี่ลาหลุดอ่ะแอคชั่นทรนนี่ลาหลุดอ่ะว่ะอะบาตรุจอดไม่ดูอ่ะตรุอ่ะไอ้โหลบอกไม่ได้ไอ้ลงอ่ะว่ะแอคชั่นว่าတော့โหอโปว่านี่ข่มชะได้ไปผมโหจอดเลยอํานาญบอกแอว่าโหหลุดတော့หลุดไปだแม้ไม่หลุดแล้วหลุดเด้เออโหตะแกโหเหลกายี้อ่ะนี่โหคอนกรีตเหลกายี้ยกเหยียดซิยกเหลกายี้ไล่ชะไทนะไล่ชะไทนะเนาะเออเนเน่တော့ติดป่ะกาวาย่อตะไปได้อ่ะตะๆๆตะไปอ่ะだแม้แต่ว่าอคันไม่ตื่นตามมาตอนนั้นอ่ะดิอยู่จ้อยู่อยู่เลยว่ามาจ้อแล้วก็ได้ไตเนี่ยเสร็จแบบเยอะนะแต่แม้อะแม้แม่เนี่ยตะเก๋ๆตะเก๋ๆหลุดตาดูแล้วคุณน่ะค่ะตะเก๋ๆหลุดได้ล่ะคุณจะเอ๊ะจนไม่เนี่ยจ้ะคุณจะสู้ตาบาลาเยอะจ้ะตายีเนี่ยตัวบอไรตัวตายีเนี่ยตึกฉะบาลาเนี่ยเพราะไอ้ตัวก็ดีมาไปลงอ่ะไอ้มันลงไม่เอาอูยจริงๆชูอยู่ก็ลงได้อะอะล่ะสวยอ่ะแม่เนี่ยตะคูพี่แล้วနောက်တစ်ခုကြည့်ပြကွအခုဒီလားကျွန်တော်တို့လေဟို Forever Group အခုကတော့ဘလုံးသိမ်းလက်ရှိရင်ငါတို့ဒီမှာကွာဒါပေမဲ့ကျွန်တော်တို့အဲဟိုကလေနိုင်ငံရေးကျင်းသားဟုတ်နဲ့ကန်တဲ့ပွဲကြီးလောက်တာရှိရဲ့ဗျာဒီလားအမအခုတော့တေချာမမတ်မိလောက်နဲ့တူတယ်မမေအမမေလားဘိုးဒီဝါမမတ်မိရတင်တာကိုဟောပါတယ်နဲ့သူ့ဝန်တာလေဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲ့မှာကွာငါတို့ကဒီငါလည်းဝင်ကန်တာပေါ့ကွာအမကိုလည်းပါတယ်ကွာငါအရှိမတည်းသိနေတယ်ကိုအမကြောင့်ဘယ်လိုစသည်လဲဆိုတော့သူကတော့စုအပြည့်ပဲဝေလာတာဘလုံးအင်ဂျင်ဘောင်းပြောတာဟုတ်ပကံပါဟာလားပကံနေမလို့တတာကြာတော့ခဏကြီးပဲလက်ပိုက်ထိုင်ဟာလည်းကတော့ဘလုံးလည်းတော့မကန်တာဟုတ်တယ်တော့လာသလိုပါမဲ့လာရတာလည်းပဲဒါပဲအဲ့တော့ဘလုံးတို့ပဲကိုယ်ကကိုယ်ကမဝင်ပါဘူးအဲ့မှာဆိုရင်လည်းအခုလုံးဝမှတ်မိတယ်ကွာအဲလုံးဝတရားတည်ထားမိတယ်အဲ့မှာကျွန်တော်အဲ့မှာကြောင့်ဘာလို့အခုမျက်မှန်လည်းတက်တာတယ်ဗျာအခုတို့ထိုင်နေထိုင်တော့ကျွန်တော်အဟိုကနဲ့လည်းသွားတူတယ်ကိုယ်နားမိုင်နဲ့လည်းသွားစင်တယ်ဗျာဆင်းတော့ငါစကားတရားမတည်ဘူးကွာမျက်မှန်လည်းငါပေါ်မျက်မှန်တက်တဲ့လူဆိုတော့ဘယ်လိုလဲလမ်းမရောက်လာတာပြရမှာမတည်တော့မမင်းရတော့ဘာဘာလာနှုတ်ဆက်တော့ဘာဩဒါဩတည်ပြီဟိုကိုကျွန်တော်စုတာအဲ့အမှတ်တရားတခုအဲ့တကယ်ပြောဖို့ကောင်းတယ်အဲ့တော့ကလည်းအဲ့တော့ငါတို့နိုင်တယ်သိလားအခုရောက်တာ။ဟုတ်ရှုံးတာ။ရှုံးလား။အဲ့နကူသုံးခုလာမသိ။ကိုသူနာအောင်ပါဘူးကိုမနာ။ဘာပြောလဲဆိုအကိုတို့ရဲ့ပြပြင်းသိမ့်ပါဗျာ။ပြပြင်းသိမ့်လဲဝင်ပါတယ်တဲ့ကို။ဟောဟိန်းထတော်ပါနော်။ဟုတ်တယ်ဟိန်းထတော်ဟုတ်တယ်ဟုတ်တယ်။မမေရအများကြီးပဲ။အဲတော့ကငါတို့ကွာငါတို့တစ်ဖက်ကန်တဲ့လူကြီးကရှော့ပေးတယ်ကွာ။လူလဲလို့ရငါတို့ကအတိလား။ငါတို့တဲ့လူကြီးကနည်းနည်းပြင်းပြမနိုင်ဘူးကွာ။မကန်နိုင်တော့လူထွက်လာလဲတာ။ဖြစ်ရင်တော့အကိုတယောက်ကျွန်တော်နမေတော့မေးတယ်။အဲ့အကိုတယောက်ကအဲ့နဲ့ဝင်ကန်ပြီးတော့လေသူကလူလဲမယ်ပေါ့ထုံးစံနိုင်ကျွန်တော်ကအမြဲလဲကျွန်တော်ကငါတို့ကျွန်တော်အုပ်စုရအဲ့တော့ကြိုက်တော့လဲလို့ရတယ်ဗျာသူက
လူလဲလဲမဲ့တဲ့အချိန်မှာပြည်ညာဆရာဦးဒီရရောက်နေတယ်လေတောက်တာတိတယ်ကွာသူကစောနာမှာဝင်ကန်တာဆိုတော့ပြောဘာလာလို့တာလဲတုံဝင်ကန်တော့ဟုတ်ကဲ့ဟုတ်ကဲ့တုံဝင်ကန်ရတာအဲ့လေးအမှတ်တရအကူနဲ့အဲ့ဒီအဲမောတော်မောပါဘာဘာအဲတောက်လိုက်အောင်လားအဲအချီအချီအချီโอเคရှိရရှိရနည်းတော့ပြင်းတယ်ပြင်းတယ်နော်ဟုတ်ပူသွားတာပဲ။ဟဲ့ပူဦးစင်းသွားတယ်။ဦးစင်းသွားတာနော်။အခုကျသူပထမဆုံးရိုက်ခဲ့တဲ့ဒရိုက်တာဒီပိုင်းနဲ့ရော။ကမရှင်မိရလား။အဲ့လိုစုခံရတာတို့ဘာလို့ရှိလို့လို့ဖြတ်ခံရလဲဆိုတော့အကောအမတ်တရားရောအများကြီးပဲညီ။အဲ့ပြောရမယ်ဆိုရင်အပြင်မားလည်းနည်းနည်းအဲ့ဒီလောကထဲမရောက်ခင်တော်တော်အေးတယ်။ဒီဒီတက်ကိုနည်းပို့ဟိုဟာအေးရထက်ကိုအမျိုးစကားသိမပြောရတာပါတော့နော်။အမရောက်လုတဲ့ခါကျတော့ကိုကအမှုပညာလုလာလုတယ်တဲ့မလုံးဝကိုကစက်ညင်ပက်ကြီးကတော့ဟိုဒီတိုင်းဆိုရင်တော့ကိုကအပြင်ထွက်တော့လမ်းလျှောက်တော့လူနေနေများနေတာဆိုရင်တဲ့မ sorry bye နဲ့များအများကြီးကောင်းမလေးအများကြီးဆိုချက်မလျှောက်ရေအားကျောင်းသားဟောပါကွာပြောတော့အခုရောအခုဟောဒီအားမရှိတော့ဘူးရှိရောရှိရောဆိုဘာလို့လဲဆိုကိုကလည်းဒီလူလဲလူကြီးဖြစ်လာအင်ဘောအင်ဘောအင်ဘောရဆက်ကြောတတ်ဆိုတော့အဲ့လိုမျိုးလေးကြောင်းတယ်ရင်ခုန်တာပဲအဲ့လိုမျိုးရှိရယ်ကွာအဲ့လိုဟိုကိုတို့ဒီကျောင်းတန်းဟောဆိုရင်အဲ့လို့ပါအဲ့ဒီဟိုဟာကွာတောင်းလို့ဟုတ်ကဲ့ဆိုဒီဘက်ဟိုနည်းနည်းဒီဘက်ဟိုဘကိုးမှာဘကိုးကလူပဲဖြစ်ညောင်လေးပင်ဖြူပါညာအဲ့ဒီဒီဘက်ကလူရကျောင်းလာတက်ကြဒီတောင်းတက်လို့ပါလာတက်ကြတို့ကြအဲ့ကြရင်တောက်ကြနေသူတို့ပြန်ကြတယ်ဒီခါချွတ်ရဘူတာဘူတာဘူတာကိုရှိရဘူတာရထားနဲ့ပြန်ကြတယ်အဲ့ကြရင်တကယ်ချင်းတွေပါလိုက်ပို့ပြင်းတယ်ဆိုအမျိုးအမှဆိုဟာအများကြီးပဲကွာကိုရကအမျိုးကောင်းမလေးလိုက်ကြည့်တာပေါ့ကိုရတကယ်ချင်းလိုက်ပို့တယ်ဒါပေမဲ့ကိုကကြည့်ရကြည့်ကြတယ်အဲ့လိုရှိကြဖြတ်ဖြောက်ကြတယ်ရုပ်တည်ရတယ်လားအမှတော့တီတီတာနေတာတဲ့စိတ်ထဲမှာကွာရှိန်တာတဲ့လားအဲ့လိုအဲ့လိုကောညွေတယ်လားအဲ့ဒါဖြစ်ရင်တော့ခဏစကားပြန်ဆက်မယ်ဆိုရင်အဲ့ဒီအမှုပြတော့ကရောက်လာရောက်လာရောက်ရောက်လဲအဲ့လိုပဲနောက်ဟိုအမြဲနောက်မှာပဲထိုင်တယ်ဟုတ်ကဲ့ဟုတ်ကဲ့ဘာလို့ဆိုခတ်ထွက်လောက်မှကြောက်လို့လဲတဲ့လမ်းမှာကိုဟိုဟာဆိုလို့ရင်တက်ပါဟိုလိုအချို့ရအဲ့လိုထွက်လို့ရဲကိုကြောက်လို့ထွက်လို့ရဲလုတ်ခိုင်းပြီဆိုရင်တက်လားအဲ့ဟိုကြောက်မှဆောင်ဟိုဆောင်ဆာမရကဟိုဆာမေးသလိုပဲအာငါလည်းရောက်လာပြီဆိုတော့ရောရွေးပြန်ဒီကဓာတ်တွေဆိုတော့အဲ့လိုရွှေနောက်တယ်နောက်မှာပဲအမြဲနေလာခဲ့ဆိုရင်အလားအဲ့လုတ်ရင်ပေါက်ပြရရှောက်လို့လားတက်တင်နေတာတက်တာကွာတကယ်လည်းအညမလုံးမလုံးနိုင်ဘူးအများကြီးတော့မလုံးနိုင်ဘူးအဲ့လိုမလုံးနိုင်ဒါပေမဲ့ဟိုဖြည်းဖြည်းနဲ့အဲ့လိုဟိုဒီဒီကနဲ့ဟိုတွေ့ထိတွေ့ရများလာတော့လေသူ့ဘာသူနည်းနည်းတော့အဆင်ပြေသွားတာပေါ့အဲ့လိုမျိုးပေါ့အဲပထမကိုစပြီးတော့ဘာဖြစ်မှာဆိုကိုဆရာဦးတီတို့ဆရာဦးငိမ့်မင်းတို့ကိုညီတို့နဲ့တူတူပါပဲဟုတ်ကဲ့ဟုတ်ကဲ့ကိုတို့ဒီတင်တဲ့ဆရာတွေပေါ့နော်အမှချားအများကြီးလက်ရှိရေပေါ့နော်ဟိုအားလုံးတော့မပြောတော့ဘူးအများကြီးကိုဟိုအဲ့တော့အားနဲ့အထရိနီတွေနဲ့ကိုဒီထားရမယ်လို့ရိုက်ဖို့အတွက်အမှထားရမယ်တွေကို training လုပ်တဲ့အမှကြော်မြရပေါ့နော်ကိုကြော်မြရတယ်ဒီဆောင်ဆယ်ကျန်းလောက်လေးကိုပါတယ်ပေါ့အဲ့ဒါတစ်ခါအဲ့ဒါတော့အဆင်ပြေတယ်ဘာလို့ဆိုတော့သူက drama ပုံစံမျိုးပြတ်ကျတော့ကျွန်တော်ရသေးတယ်အမှဘယ်မှာဒုက္ခရောက်လဲဆိုတော့ဟာတတ်မှာသွားတော့ဟာပြီးပြီဟာပြီးပြီမှာဒုက္ခရောက်တာအဲ့ဘာလို့လဲဆိုတော့ဥတီရနေပြီးတော့ဒီလူဒီလူကြီးကတော့နည်းနည်းလေးမရရသေးဘူးပေါ့နော်အဲ့လူကြီးဆွဲထည့်တယ်ပေါ့သူကလည်းသူကလည်းကိုရဲ့တပည့်ဆိုတော့ဟုတ်တယ်ဆရာကလည်းလေနော်ဆွဲထည့်တဲ့ခါကျတော့အဲပါသွားတယ်ပေါ့နော်အမှပါသွားပြီးတော့တကယ်တည်းထိုင်ရလဲလဲပြောလဲပြောဟိုမှာကြောက်ညီလေးကတမကိုတို့ဒီစကွတ်ချိုးပေးတာမဟုတ်ဘူးကိုတို့ကကြောက်ဒီဟိုထရမန်လေးပါအောင်ကြောက်စကွတ်တွေချိုးတာဟိုမှာကြောက်သူကဟာတကားလည်းဖြစ်တဲ့အတွက်ကြောင့်သူကစညောင်းကဒီပုံမှာလည်းတိုက်ရိုက်ပဲတို့အိုင်ယာပေါ်ရင်ပေါ်သလိုတို့မျိုးပလော့တွေကသူရေးတဲ့ခါကျတော့နောက်ကြောက်တွေ့ရတယ်လူချင်းတော်တွေကွာဟိုမျိုးဟိုအရန်ကိုပြောတတ်တယ်ဟိုအပြန်ပတ်ကားပတ်ကားပြန်ပြန်ပြောတာသူကဘာပြောသူကသူ့မှာသူ့မှာ response ဟိုကပြောပြီးသားရှိနေတာတဲ့အဲ့လိုမျိုးတွေ့ရခါကျတော့ကိုကငန့်တာပေါ့နော်အဲ့ဒါအညောရတယ် dialogue ပြောနေတယ်ဟိုအညောအဲ့အကျင့်ကိုအလေးကျင့်ကိုမရသေးဘူးပေါ့နော်။ဟုတ်ကဲ့ရသေးတဲ့ခါကျတော့ဒိန်းဆိုတဲ့မှာကိုယ့်အထက်ကြောင့်ကွာဥလည်းကြောင့်လည်းခင်ဗျားကြားလည်းရရတယ်အဲ့ကြောင့်ကြောင့်ဒီကောင်ကမရဘူးကြားတဲ့ခါရတော့ပေးလိုက်အဲ့လိုဟုတ်ကဲ့ဆရာပဲအဲ့လိုတကားလုံးအဲ့လိုပြန်တယ်။အချိန်ကလည်းဟိုရှိရလေသူရိုက်ကူရအောင်အချိန်နဲ့လုံးလုံးကြောင့်ကိုကြောင့်ဒီမျိုးဟိုဖြစ်နေအဆင်မပြေဘူးပေါ့အဲ့ကြောင့်တော့တစ်ဆင့်တစ်ဆင့်ပြောင်းရမှရှိရကြောင့်ဒီလိုပဲသွားရအောင်အဲ့ကိုကတော့ကြိုးစားဖို့အများကြီးကိုအားအားလည်းဖြစ်ပါတယ်အဲ့ကောင်တကယ်တော့ဟိုဖြစ်ပါတယ်အဲ့ဒီကြောင့်များရှိရတယ်ကိုကျော်သူအဲ့ဒါကိုတော့ season 1လား2လားကိုဟာကိုကseason 1မှာပဲပါတယ်1မှာပါတာနော်ဟောအမောတကားလုံးဆိုတော့တကားလုံးစကားနှခေါလာတော့အဲ့ဒါအတူတူပါပဲဘောလုံးကလည်းမျိုးပါပဲဟိုဟာလေကျွန်တော်တို့ဒီနောက်ပိုင်းမှာဆိုဟိုကားလေးပြန်တက်လာတွေ့ရတယ်ချစ်သူထွေးနဲ့ AK ကကျွန်တော်တို့ဒီ line ပေါ်မှာကျွန်တော်တို့ကြည့်တချို့ TikTok တို့ပါလို့လည်းကျွန်တော်ကြည်တာလေးရှိရခါအဲ့ဒီမှာဆိုရင်အတူတူလေးမဝေ့မွန်နေတဲ့တချို့စင်းလေးအခုတစီငါးပေးတဲ့စင်းလေးပဲလည်းပြန်တက်လာအဲ့ဒါလေးဆိုရင်လည်းအဲ့ဟာလေးကိုပြောပြကျွန်တော်တည်ထားတော့ဆိုရင်အခုကိုတော့ main leading role ပုံစံနဲ့စပြောဖြစ်တာချစ်သူထွေး AK ကိုကျွန်တော်စောက်တည်ထားရတယ်အဲ့ဒါလေးအခုရဲ့ဒီဘယ်လိုမျိုးဖြတ်တန်းခဲ့ရသလဲသိချင်တယ်အပိုင်းနဲ့60ပြအဲ့တော့ဟုတ်တယ်မလားနော်ဟိုကတစ်ခါရရင်ငါးလား6လားပေါ့ဟုတ်တယ်ဟုတ်တယ်အခုဒီရန်ကုန်နဲ့ပြည်ဦးနဲ့တွားရတာပေါ့ဟုတ်တယ်အဲ့ဒီမှာဖြစ်ကျွန်တော်ညီလေးပြောတော့ပဲအကကကိုရဲ့
ီပထမဦးဆုံးဘေးလေးကိုသွားပါဘောနော်အဲ့ကြောင့်တွေ့ရလဲဝိရမအမနဲ့ဝိရမနိုင်ဝိရမနိုင်ကြတော့ဟိုအခုတော့ငယ်ရယ်ဘောနော်ဒါပေမဲ့သူကစီနီယာကိုတက်ဖို့ကြာတယ်သူတို့ကြတော့ဒါလူတိပြီးသားလူတွေဘောနော်တိပြီးသားလူတွေအဲပြောမယ်ဆိုကိုကလည်းဟိုဆက်ဆက်ပြီးတော့လောက်ရမယ်လူဆိုတော့ဒီဒီအပေါ်မှာ pressure လည်းရှိဖြစ်ရလည်းရှိတယ်အဲဒါပေမဲ့အဲ့တော့အရင်ကြီးတော့ဘာမှဖြစ်တော့ဘောနော်ဟိုစစလုပ်ပြီးတော့ဘာမှရှိမှလည်းစကားတွေရရှိပြီးပါတယ်လူတွေကျွန်တော်တို့အဲ့တော့ဟိုဟိုဟာဘာလဲပန်းနုသွေးစီစဉ်တူတို့ပန်းနုသွေးစီစဉ်လူရှိမယ်ဟုတ်တယ်အဲ့လူလည်းအထိုက်ရတော့တည်နေပြီပေါ့အဲ့နဲ့စပြီးလုပ်တဲ့ခါကျတော့ဒါကတော့ဒီကတော့ပမောက်ဆုံးမှတ်တိုင်တစ်ခုပေါ့နော်ဟုတ်တယ်အဲဆရာလာကရိုက်တာပေါ့နော်ဆရာလာကိုယ်တိုင်ဆရာလာကိုယ်တိုင်အဲ့နဲ့အမှနန္ဒာဆိုတဲ့နေရာလေးကိုစပြီးတော့ရိုက်တော့အဲ့အနေပဲစတာပေါ့နော်ဒီ leading ဟိုမှာအဲ့ဖတ်တရရတော့အမှအဓိကသူကလည်းအမှတွေ့တွေ့ရတာကဟိုပါဘောကိုကဟိုဥညီဥညောင်ပေါ့နော်ဥညောင်နဲ့တွေ့ရတာကြောင့်သူကလည်းကိုအများကြီးတင်ပေးတယ်အတင်ပြီးတော့ဒီဟာသားနဲ့ပတ်သက်တဲ့ဟာတွေသူစကားပြောထိုင်အောင်လုပ်ရတာစကားလေးပေါ့ပထမကဟိုပေါ်ပေါ်ချော်ကြလို့ဘာလို့နဲ့တန်းအဲ့လိုအကွက်မျိုးတွေလောက်ရကြတော့အစိန်ကောင်းမှုတစ်ခုပဲပေါ့ညီဒါပေမဲ့အဲ့မှာတော့အရင်ကြီးတော့မကြောင်တော့မအဲ့လိုပေါ့နော်အဲ့လိုဟိုကလည်းဥညီကလည်းတင်ပေးတယ်တင်ပေးတယ်အကူအမှားလေအမှတ်တဲ့အများကြီးဆိုကျွန်တော်ပြန်ကြားတယ်တော်တငငယ်ဝေရန်လင်းစီရနေပြီအညာဘက်အကူတို့ဆိုင်ငယ်နဲ့ထွက်ကြတဲ့အချိန်မှာကျော်တဲ့ကျော်တဲ့မှတ်မိတယ်ကိုတဲ့သူတွေကဝေရန်လည်းဝါဝေရန်ကျော်ကသူ့ဘာဝေရန်လင်းဖြစ်သွားတယ်ဝေရန်လင်းဖြစ်သွားဝေရန်လင်းနဲ့ကဝေကြီးနဲ့အဲကိုတဲ့သူတွေကတောက်ချောက်အမှားဟိုဖြစ်တယ်ဟိုဇက်ကားမှသာတိတ်မဆုံဘူးဘာလို့လဲဆိုတော့နေရာကျတော့အမှားသူလည်းအမှားရက်အပြည့်တော့နေရာဟုတ်ကဲ့နေမှာပေါ့နေမှာသူလည်းဟိုပြူးနေကြတော့သူကတောက်ချောက်ပါနေတာကြအကူကလည်းအမှားသူနဲ့ကြတော့ဟိုဇက်ကားထဲမှာလာမဆုံတာအပြင်မှာကြောက်အမျိုးတွဲသွားတယ်လာတယ်တဲ့မှာအဲ့ချိန်မှာကြော်ထက်ကကြောက်ခဏရောက်လာသူကပင်းလို့မသိမပါအောင်အဲ့အဲ့ချိန်မှာသူတို့ကဝိုင်းသွားတောက်တယ်အာဒီစမှာချိန်မှာဝိုင်းဝယ်လာဝိုင်းဝယ်လာပြီးတော့သူနှစ်ယောက်လုံးကလည်းကောင်းနေပြီကောင်းနေလမ်းရောက်တဲ့ခါကျတော့ဝိုင်းနှစ်ပလင်းသူကကြော်ထက်ကပတ်ဆဲဝယ်လာသူအိမ်တွက်ဆိုပြီးသူကထည့်လာအိမ်တွက်ဆိုပြီးသူထည့်လာပြီးတော့လမ်းမှာဆိုင်ကမှောက်ပြီးတော့နှစ်လုံးကကွဲသွားဟာလေကိုရောနောက်တစ်ခါထပ်ပြီးတော့ဝယ်အဲအဲဆိုပြောတော့ဝယ်နောက်တစ်ခါထပ်မောက်ထပ်ကွယ်အော်အဲ့ဒါတော့ပြန်တော့ဒူးကြီးပြဲရောအော်အဲ့ဒါကိုကြွထပ်နေလားဟာလားအော်ဝင်းရန်ပါတယ်ဟုတ်လားဒီကောင်ကဝင်းနေတူနေအကြောင်းမပြမယ်အဲ့ဒီကောင်ကအဲ့ဒါလေသူနဲ့မှမဟုတ်ကျွန်တော်ရဲ့တော့ကလည်းအဲ့လိုပဲတည်လားအဲ့ဒါကိုဘာသူနဲ့အဲ့ဟိုကြောထပ်နေတဲ့ရောက်အဲ့ပြန်တော့ဒူးကြီးပြဲရောအော်အဲ့ဒါအော်အဲ့လိုရတယ်ဝင်းရန်လုံးဝမတော့လဲရောအေးဘောသူတို့ဟိုမှာတောက်ပြီးွားကြီးတယ်အဲ့ဒါကိုသူကဝယ်တာအိမ်အတွက်ဆိုပြီးသူကဝယ်တာကျော်ထက်ကသူကပြန်ရမှာဟိုသူကခဏ304အော်တော့ပေါက်ပြီအဲသူကအိမ်အတွက်ဆိုပြီးသူကဝိုင်းဟိုသူကအမှတ်တရနေတယ်သူကဝယ်သွားကြတာအဲဝယ်သွားကြတာဟိုသူအိမ်ဘောအပါဝောင်းလေးမလေးဝယ်သွားလေးမလေးဘောအဲအမှတ်ရအဲဟိုကဘာလဲပြင်ဦးလေးနန်းတော်ဝင်မလားဘုရို့ဟုတ်တယ်နန်းတော်ကျွန်တော်တို့ဒီအရှိမြင့်တာတဲမောင်ဝါနန်းတော်ဝင်လားနန်းတော်ဝင်မှာဘုရို့အဝါတော်တော်ညအမှာပဲကြာကြီးပြဲမှာဟိုကိုသူတို့စီစဉ်တာဆိုတော့အမပြုံးလေပြောမှာပြောနော်နေလို့ထိုင်လို့ဟုတ်တယ်ရိုက်ကြည့်တယ်တတိယအတိလားတတိယဟုတ်မတော်ပြတ်တောင်တော့ကြာတတိယလည်းမစူးပါကောင်းပါလေကောင်းပါကောင်းပါကောင်းပါနောက်ပိုင်းဆိုပိုကောင်းလာမှာဟဲ့ပိုကောင်းလာပါအခုကဆဆဆရန်နေတာတော့ဟုတ်ပါဗါလေအခုဗါလေအခုရိုက်တဲ့ဇက်ကောင်တွေမှာကျွန်တော်ကရန်သွောကြတာတခုရှိရသေးတယ်ဗါလေအခုလေရှစ်ဘူးရာစုံလာမြေအခုဈေးရောင်းကြီးနဲ့လေတစ်ချင်းလန်းလန်းဆိုတော့ဟာအဲ့ဒါကြောက်ရည်တဲ့သဘောကြအတိလားခရိတာအရောပုံစံရောအခုတော့မတည်ဘူးတစ်ခါရောက်ရှိရင်ပေါ့နော်ကိုကကိုသက်ဆန်တဲ့ဟာသဘောကြရင်မှကြာရှိရကျွန်တော်ကအဲ့ဒီခါလေးတော်တော်သဘောကြအခုနဲ့လိုက်ပတ်တယ်လွယ်ကြောင်မြင်ရတယ်အတိလားပြီးတော့လေ music video မှာအခုပလွေလေးမှုတ်တာလေးပုံစံလေးအဲ့ဒါလေးကဆိုကျွန်တော်သဘောကြတယ်အဲ့မှာတစ်ခုထူးကြတာကမြင်းသားဖြစ်တဲ့အကိုကိုနဲ့တချင်းဆိုတာတင်ဆောင်ကကိုမိုးထက်ရဲ့အကိုရဲ့နှစ်ယောက်တူဆိုအဲ့တချင်းတော်တော်ကောင်းတယ်ကျွန်တော်ကန်းနာဖုန်နဲ့တချင်းနေတာဟုတ်တယ်အဲ့တော်တော်ကိုလည်းအဲ့ဒီဆိုခဲ့ဘူးရဲ့တချင်းတွေထဲမှာကိုဘောက်လည်းချင်းတွေလောက်တော့အဲ့ဒီချင်းလေးကတော်တော်လေးကိုဟိုမြန်ဆိုင်နဲ့ဟိုအချောင်းရလေးလည်းမိုက်ပြီးတော့ဘယ်လိုဇက်နဲ့တော်တော်ဟုတ်တယ်ဇက်အမွန်ညာကဇက်ဇက်တင်ဆောင်ကတော်တော်လေးကိုဇက်နဲ့သွားလိုက်တာပေါ့နော်အဓိကတို့ချွာကြီးကြတော့လိုက်တိုင်းလိုက်တာချင်းသူကြောက်အဲ့လိုမျိုးသွားလိုက်နေတာဟုတ်တယ်အဲ့လိုမျိုးပေါဝင်တဲ့သူတွေတော့ဇဝင်ကန်းတော့တော်တော်လေးသွားလိုက်တယ်သူကဟိုဟာထိုင်းကားကိုပြန်ရတာပေါ့ထိုင်းကားပြန်ရတော့အဲ့ ဒရိုက်တာကလည်းတော့ယူရီယာထိုင်းတယ်ပေါ့နော်ထိုင်းဆိုတော့အဓိကညီလေးခဏပြောတဲ့ဟာတွေကသူတင်သေးတာသူကအဲ့လိုမျိုးသူတော်တယ်လို့ပြောရမှာပေါ့အဲ့ဒီဟိုဟာအကိုမူပုံစံပြတစ်ခုပြောင်းသွားတယ်အကိုဆိုကိုဘောက်ကိုပြုတ်ဆောင်လိုက်တော့ပုံစံနဲ့ကိုဘောက်ကိုအိုင်ဒီယာနဲ့ပြုတ်ဆောင်မယ်တာမျိုးပေါ့ဒါပေမဲ့ဒရိုက်တာကသူတင်သေးတာကြတော့ဒီနေရာမှာအဲ့လိုပြန်လေးဖျက်ပြောဖြန်းလိုက်တော့အဲ့လိုပလေဖုတ်တဲ့စင်းတွေပါကစသူဟာသားကြီးခွားခွားတွေပါကလောက်တာအဲ့ဒါသူကသူတို့ idea ရယ်တိုင်းဇလန်နဲ့နည်းနည်းဟိုဟာသူကဟို fancy ဆိုတော့သူကနည်းနည်းဟာသားလေးရောပါတယ်ဟောက်ဖောက်တာပါအဲ့လိုမျိုးဈေးရောက်တဲ့စင်းမှာဆိုလည်းတချင်းတွေဆိုပြီးတော့အဲ့လိုဟိုဘက်ကိုလှမ်းရွှိုက်တာတမန်ဟုတ်တယ်အဲ့အကွက်တွေကသူတင်ပေးတာဟုတ်မိုက်တယ်နော်အဲ့လိုမျိုးတွေပြရတော့ရဟုတ်တယ်ယိုယိုရီယာနဲ့အကိုတွဲရိုက်တာလေဘယ်ဘဏ္ဍကားလို့ရှိလဲကျွန်တော်ကတိတာရှုခွတ်ဆုံးမြေတိတယ်ပြီးတော့အခုဘာလဲလို့ဟာတာကားပုံစံတစ်ခုလားမပြောရှင်ချင်းဝဉဉ်ဆိုတာအဲ့ဒါတစ်ခုရှိရယ်နော်ရှင်ချင်းဝဉဉ်ရှိရယ်ဘလို့ဘလို့နေလဲကိုယိုရီယာနဲ့ကျွန်တော်တို့ဒီနိုင်ငံတွေဝဉဉ်ရတယ်အတူတူတော့ကောင်းတော့ကောင်းကြရပါတော့တင်းနေရလေ
ောင်းနိုင်ချင်အဓိကတော့အဲကိုနေဟိုဟာရွှေပြူးစာဆိုမှရိုက်တဲ့ PH က तू ကပြောမှန်တော့ तू မြန်မာနိုင်ငံမှာနေကြပြီနေကြွား तू ရိုးဟိုထိုင်းထိုင်းနိုင်ငံကလာတာကွာဟိုဒီမှာကျဲနှစ်ကြွား तू မြန်မာမှုကို तू သိရတော့ကောင်းကောင်းသားလေမြန်မာရဲ့ဟိုဟာအရာကကြောက် तू သိပါပြီသိပါပြီးတော့ तू ကဒါပေမဲ့အဲ့ဒါကဘာသူ့ရဲ့ဟိုဘက်နဲ့ပြန်ပြီးတော့ပေါင်းဆက်လို့ရအောင်သူကမျိုးဆန်းသစ်တီချွန်တယ်လို့ထင်တာပဲအဲ့လေးကဟိုကွာတာပေါ့နော်ဒီဘသူတို့ကြောင့် item ကအစတင်ပြီးဒါပေမဲ့သူတို့အဲ့ဒီ funny ghost မှာဆိုလဲဟိုတွေ့ရဲ့အဲ့ဒီ time rider ပဲဆိုရင်အမျိုးဟိုသူကကြောင့်ဟာသဘက်သွားတဲ့ဟာမျိုးရဘူးမြန်မာဟာသနဲ့မတူဘူးပါသူတို့ကမြန်မာဟာသလို့တာလည်းမကြိုက်ဘူးသူတို့လို့တဲ့ဟာသတစ်မျိုးသူတို့ကလည်းနည်းနည်းတော့မတူဘူးနိုင်ငံလိုက်မတူဘူးလားဘလို့ပြောမလဲသူတို့ကြောင့်အမျိုးidea a step by step သွားတာဟောပြီးကြိုက်တယ်ဗောနော်နောက်ဘယ်လိုပြောမျိုးလဲတိတ်တော့မတူဘူးညမပြောပြရအောင်တော့ပါတယ်တော့ပါတယ်တင်ပေးတဲ့ဟာတင်ပေးရတယ်လှုပ်လိုက်တာဒါပေမဲ့အဲ့ဒါကြီးကသူကိုယ့်ဘာကို body boy ယာကြီးဗောနော်ဘာကြီးလည်းမသိဘူးအဲနားလေလေကိုယ်ဒါပေမဲ့ဟိုလေးရောက်ရင်တော့သူ့ဘာကိုအစင်သွားကြည့်အဲ့လိုမျိုးလေးဗောအဲ့လိုသူတန်ပိုးလေးတဲ့ချုပ်ချိန်ပေးတယ်ဗောနော်ဒါလေးရောအမျိုးဟိုကောင်းကောင်းတဲ့ဟာလေးဗောနော်ဖန်နီကိုစမှာကိုမင်းသမီးဘယ်သူလဲအဲ့ဒါအခုကျွန်တော်လည်းကိုအကိုငါတို့ကလည်းဟိုပါပဲဘယ်ဝင်မလဲဟောကျန်ဝင်မယ်အတွဲရမြားရနော်အခုနော်အမနဲ့နော်အာဟုတ်တယ်ဟိုဆိုတော့ညီနေတဲ့ဟိုဟာဟိုဟာဘောလဲဘာလဲရှေ့ပါရှေ့ပါဟိုအဲ့ဒါမဟုတ်ဘူးအဲ့ဒါဝင်ကဘာရှင်းတယ်နော်ဝင်ကဘာရှင်းတယ်ဝင်ရှင်းကကိုတုံးကန်းလောက်ပါသေးတယ်ပါတယ်လေကိုအဲ့ဟောလဲဆရာကြီးဝင်ပါသေးတယ်ကိုမင်းနေစင်းယူတယ်လားပါတယ်ဟောအဲ့ဟောညီလေးအဲ့ကရက်တာကတည်းကမိုက်တယ်မြိုက်တယ်ဟုတ်တယ်ကျွန်တော်လည်းသဘောကျတယ်ကိုယ်အဲအဲ့ဒါကိုရိုက်သေးကျင်တယ်ဟုတ်ကဲ့ကိုအညိုမိုက်တယ်တကယ်လို့ပါဖြစ်တယ်ဟုတ်ကဲ့ကိုသူဟာလုံးဝအတီပဲဒါပေမဲ့ဇိုင်းကမိုးစိမ်မွေးနေအဲဟုတ်ကဲ့ဒါအချင်းတော်နေတယ်ကိုတော်အနေတော့နေတယ်ဒါပေမဲ့ကျွန်တော်သဘောကျတယ်ပါပါတယ်ကျွန်တော်မိုက်တယ်တော်လေးခံစားမိုက်တယ်ကိုတော်တင်ပြရဲကိုတော်အဲ့လိုကလည်းမမက်ရပါလေငါတင်ရတဲ့စင်းကွာသမီးနေဆွဲတော်ကိုကျွန်တော်လှုပ်တာတဲ့တော်တော်လည်းတကယ်ကောင်းတယ်ဝါရဲကွာမင်းငါနဲ့လည်းရင်းနှီးသားကွာရေးတဲ့နေ့ဆင်းကတကယ်လုတာတိလားကျွန်တော်တကယ်မိုးလာတယ်အရင်ကတော်တော်လေးညစ်ပန်တာကြာတိလားအဲ့ဆင်းကလည်းအဲ့လိုတတ်မယ်ဆိုတာကိုကိုတော့ဟောမှပြောတာကျွန်တော်မသိဘူးတိလားဒါပေမဲ့မိုက်ကွာကျွန်တော်သဘောကျတယ်အဲ့တကားလုံးမှဆင်းငါဗီလင်းလောက်ပါတာဒါပေမဲ့အရင်သဘောကျတယ်ဟောတိလားကိုလုချင်းတဲ့အရာတွေရောကိုတော်ကလည်းတင်နေတာရင်တော့အခုချင်းပြန်ကြည့်လဲသဘောကျတယ်မှာပါတယ်ကျွန်တော်တို့ရုပ်ကျွေးတာတွေမိုက်တာတဲ့လားအဲသူ action ကရုပ်ကျွေးတာတဲ့အငြိမ်းကရုပ်ကျွေးတာတဲ့မှာဘာမှအသိမလုတာတော့မဟုတ်ဒါပေမဲ့အဲ့ရုပ်ကျွေးတာကွာကောက်ကဆင်းလာတယ်ဆင်းလာပြီဗျာကျွေးရရုပ်ကျွေးတာမိုက်ရတော့အဲခိုင်အိုက်တွေတော့အရှိရလေရုပ်ကျွေးမှမိုက်တာလေနော်ဟုတ်လေအခန်းအိုက်တွေနဲ့ကောက်တော့ဟာလေကိုကျော်စုဓာတ်ကြီးကြီးရတယ်လေအကိုကတချင်းနေရောဘာဘာကြီးလုပ်ရတချင်းနေရချင်းကလှုပ်ထားရောရှိရင်ဒါပေမဲ့အဲ့ဘယ်လိုပြောမလဲအခုနောက်ပိုင်းတော့အပ်ဘက်ကိုတိတ်ပြီးွားမဖြစ်တော့ဘူးဖြစ်တော့ဒါပေမဲ့အေးဂျေးကဝယ်ထားတဲ့ချင်းလည်းရှိတယ်အတန်အောင်မသွင်းရသေးဘူးအမျိုးဟာစတီရိုမှာအချင်းတီးဖို့တော့လိုသေးတယ်အမျိုးဝယ်ရချင်းသုံးလေးဖို့တော့ရှိတယ်ဒါအဘက်ကိုမလုပ်ဖြစ်သေးဘူးသွားတော့သွားပါကျွန်တော်ကအားမေးချင်ပေါ့မှာဒီလားသူကဒီအမျိုးပေါ့တီးလို့လဲဆောင်ဟိုကဟုတ်တယ်ဈားထဲမှာလည်းအရန်ကွာအာဝါပြီးတော့လေဟုတ်တယ်အဲ့ဒါတော့လိုပြောမယ်ဟိုကအဓိကကတော့အမျိုးပေါ့အမှုမြန်လုတ်တာအရင်ကတော့ညီသေးတယ်မလားလုတ်ဖြစ်တာအရန်ကွာဖြစ်တယ်အဲ့ဈားထဲမှာ3နှစ်လောက်ကနည်းနည်းလေးဟုတ်တယ်ဟုတ်တယ်ဟာဝါလူကအမျိုးနှေးွားကိုကိုယ်ကနှေးွားပြီးတော့အမျိုးဘယ်လိုလဲမသိဘူးဖက်ဖက်ကလည်းဟုတ်သွားတယ်အဲ့လိုမျိုးဖြစ်တော့အဲ့ဆင်းရဆိုတော့ကိုကြီးက2020လောက်ဟိုမှာတော့เนาะတော်တော်ဟိုတိုင်းလွင်ဂီတာ IP ပြန်လို့ပဲပြန်လို့ပဲရတယ်ပြန်လို့ရတယ်နည်းနည်းပါတော့ရတယ်ညိုင်းတော့ပေါ့အကိုကလည်းအကိုညီနေရောရုပ်ရှင်နေပဲရဲ့ဘူးမရှိဘူးလားအဲ့လိုရုပ်ညီကိုနှစ်ယောက်ဆက်မျိုးနေလေကိုတို့အူပေါင်းပြီးတော့တော့မရှိပါဘူးညီမရှိဘူးဒါပေမဲ့အဲ့ယူဟိုဟွာပေါ့နာမီးတာတွေပါရောရှိရဒါပေမဲ့ဒီမှာကျတော့ညီတည်တယ်ပဲစီရွယ်ကျတော့လည်းအဆင်ပြေဘူးအဲ့မော်အဲ့မော်စီရွယ်ကျတော့သူတို့ရက်ချင်တာလဲစီးသွားချင်တာပဲဆိုတော့ဒီကြကြတော့ဒီမှာကလည်းကိုညီဒီအေးပေါ့အဲ့လိုဖြစ်နေအဲ့အားလေးဆက်ရှိရင်ဒါမဲ့တော့တကယ်လို့လုတ်ဖြစ်တယ်ဆိုတော့တော်ကြီးဖိုင်တယ်မှာပါပဲပြိဿကလည်းဒါသဘောကျမှာဟောသီးလားပြိဿရေမို့ပါဒီလူမြန်တိုင်းဝဲရဲသဘောကျမှာပဲဘရိုဟိုအမှတ်ရတယ်ဆိုတော့ဘာလဲအခုမှဂျန်ကိုရောက်တာကြာပြီလားအဲ့လိုမျိုးလဲတောင်ဟူမှာတပည့်တော်ကျေးကြီးနေဖြစ်တယ်အဲ့လိုမျိုးအဓိကဟိုဟာတောင်ဟူမှာကျောင်းတက်တော့တောင်မှနေရပါတော့တောင်ဟူမှာကိုဒီတော်တော်တော်တောင်းမှာအမှန်တော့အင်းရောရန်ကုန်ကပဲဟောကိုကဒီမှာ10တန်းမှာကြာတော့ဒီရန်ကုန်ကနေပဲတောင်းမှာသွားပြီးတော့တက်လိုက်တဲ့ခါကြတော့ဆောင်းဝဲဖြစ်တော့လဲအမှန်တော့ဖြစ်တယ်တော့အခုဒီတောင်းကိုတက်တော့မှာကြံကြတာပေါ့နော်တော့ကြာတော့အဲတောင်းကိုတက်တော့ကြာတဲ့ခါကြတော့10တန်းတောင်းမှာဖြစ်တဲ့ခါကြတော့အဲမှာဟိုရန်ကုန်လက်ပြောင်းပြောင်းလို့ရတယ်ဒါပေမဲ့ဒီမှာကြောက်တငယ်ချင်းနေတယ်မောအိမ်မတက်ပေါ်တာတွေရှိပါခါကြတော့ဒီမှာပဲပျော်သွားပြီးတော့နောက်ကြတော့အန်ကလည်းအိမ်နဲ့ဝေးဝေးနေတာလွတ်လပ်တယ်လေတဲ့အပွားနဲ့နေတာအပွားကလည်းဘာမှမပြောဘူးမပြောဘူးလေအမကြောင့်ဆိုင်ကယ်ဈေးနဲ့အဲလိုသွားကျင်တာသွားလာကျင်တာလားအဲ့လိုရော
ပြောမယ်ဆိုရင်အဲ့ဟိုလွတ်လပ်တယ်လို့ခံစားရတယ်ဟိုမှာပဲကြောင်းကြပြောင်းပြီးွားတော့ကြောင်းပြီးွားတော့အမတပုံဆိုင်တွေပဲဖွင့်နိုင်ပြီအော်ဟာလို့ပဲဟိုတပုံတွေပဲနည်းနည်းပါရတယ်အရင်ကတော့ကျွမ်းကျင်တော့မဟုတ်ဘူးကောနော်ဟိုဟာအင်းကဖွင့်နေဆိုင်ပါပဲခဏဝင်ပြီးတော့ Photoshop တွေပါကိုပြင်တတ်တာအခုတော့မသိတော့ပါမှာချာသွားပြီအဲ့ဟာအနေပြီးတော့မှရန်ကုန်ပြန်ရောက်တယ်ပေါ့ရန်ကုန်ပြန်ရောက်တာကကြာတော့ကြာပြီကြာတော့ကြာပြီဒါပေမဲ့အဲ့လိုပဲတင်မော့တက်မယ်ပေါ့ကောနော်ပထမတင်မော့တက်ဖို့တင်မော့တက်ဖို့လုပ်နေနေတယ်မှာဒီဟိုပါ2012မှာဒီခဏဟာဒါရမန်ကလေးရဲ့ဒီဟိုဇလန်တွေဇလန်တွေပါဝါစစ်တွေကက်ရှင်ခေါ်ရင်းနဲ့မှာအခုအမှဝင်ပါပြတ်သွားတာပါဝါပေါ့နော်ရွေးရခံရရဆိုတော့အဲ့ဒီဟိုဘက်ကိစ္စပြတ်သွားပြီဒီလောကရောက်လာတာပေါ့အဓိကကဟမ်ကုသူကလည်းဟိုဟာတော့မသွားပြစ်ပဲနော်အမှစာရရောပြစ်တာပေါ့စာရရောကဲကဲချီရချီရဟောရချီရဆန့်ချီရဝိုင်းတယ်ချူရရတာဒီတော့ဥယျာဉ်မှုဖြစ်ဘူးချင်းဒီဥယျာဉ်ဝင်နေတယ်ကွာဟိုတော့ body ရဲ့အကြီးပြည့်သွားတယ်လေအဲတော့အဲ့ဇက်ကောင်ရောက်ကိုလောက်တာလားဒါမှမဟုတ်ကိုကိုယ်တိုင်ဆော့ကျင်လို့လားအဲ့ဇက်ကအမှတ်တရလေးလေးပြောပြစံကိင်းနေလေစံကိင်းရဲ့အဲ့ဟိုကကြတော့ဘယ်လိုပြောမလဲအဲ့ဟိုကအမ်မရိုက်တာပေါ့နော်အမ်ကရာသူကရမ်းပူတာအဲ့ဒီဟိုပြောမယ်ရန်ကုန်ရာသူနဲ့သူကတိတ်မဝေးဘူးပေါ့နော်ဒါပေမဲ့ကိုရက်တဲ့အချိန်ကလည်းအဲ့ဟိုကမိုးရင်းတော့မိုးတယ်ပေါ့ဒါပေမဲ့သူကနေနည်းနည်းမိုးနည်းနည်းနည်းတယ်ဒါပေမဲ့ဟိုရမ်းပူရယ်ပူရတာပါအဲ့မှာကိုမဘယ်လိုဆိုက်ကဲအကြီးကြီးရခါကျတော့ဒီဂျက်ကင်းကြီးဝေးရလဲလာဂျက်ကင်းကြီးအဲ့လိုမျိုးတော့ရောအပြည့်ပါပေါ့ဖက်နဲ့ဆိုလဲဖက်နဲ့အဲ့လိုမျိုးအဲ့လိုကြောင့်ပဲသူကဆိုက်ကဲနဲ့ကြီးကောင်းပါဆိုတော့အဲ့ဒါအဲ့ဖက်ရှင်ကိုသွားရတာပေါ့နော်သွားတဲ့ခါကျတော့အာဒါခါကျအဲ့လိုတထင်ကျော်ကြီးပါထားတော့ဒီနေရာရမ်းပူဒီမှာချွေးရရမ်းထွက်ဒါပေမဲ့အဲ့ဟိုကလည်းဟိုဘယ်လိုပြောမလဲကျမ်းမာကြီးလိုက်စားတယ်လိုက်စားဟိုအကူကယနေ့ကအကျဉ်းဆော့တာတော့ဝါသနာပါတယ်ဒါပေမဲ့ဒီကားမှာကျတော့တက်တက်ကိုအမျိုးအင်ကြီးချော့နေခံနေပါပါတဲ့ခါကျတော့အကူကဖိုင်တာကဇိုးဆိုတော့ကျွန်တော်ဖိုင်တာဆိုတော့နည်းနည်းပါရှိမှရမယ်ဆိုတော့စစ်ပတ်နေလေအကူကတေချာလေးကစားပြတယ်အဲရိုက်ခွင့်ပြီးပြီဆိုရင်အာကိုပါကိုဟိုယူလာတယ်ဝိတ်တုံးနေယူလာတယ်အဲ very cool နေယူလာတယ်အာတက်တက်တယ်လာပြီးတော့အခန်းထဲမှာအဲ့ဒါကိုအဲနှစ်နိုင်လောက်ကိုချူတင်ကြည့်တယ်လာကိုဖက်ဖက်ဖန်ဖန်ဒီအီးွားပြီးဆိုတော့နည်းရိုက်ခွင့်ပြီးွားပြီးဆိုတော့အကူညနေပိုင်းဆိုတော့အဲ့ဒါမှရေရှိုးွားညာအဲ့အဲ့အဲ့တခုတော့လောက်လာတာပေါ့ဒီနောက်ပိုင်းရောကိုနောက်ပိုင်းကလုံးပြတော့တခါကျရင်အယူတိုက်ထိုးပါ냐တော့ပဲဟိုလက်သွေးပူလေးညက်ကတော့ပဲအဲ့လောက်ပဲလုပ်တယ်ဟိုမျိုးဂျင်းနေပါလေကစားတော့မရှိတော့လေးပါဒီမှာမနိုင်တော့ဦးရေမူဖြစ်ပူးခြင်းဒီမှာလေအမှတ်တရဘာရရှိတယ်အဲ့မှာဆိုကျွန်တော်ချက်သူထွန်းနဲ့အခေရပြီးတော့ကျွန်တော်တွေ့ရဦးရေမူဖြစ်ပူးခြင်းဒီလာတာထင်တယ်နော်အဲအဲ့ဟာဆိုရင်အိဆက်ကားဆိုကျွန်တော်စလဲဆုံးကြည့်ရတယ်ကျွန်တော်သဘောကျတယ်မှာပါတယ်နောက်ဆုံးခန်းလေးစေဒါမှတ်မှတ်ရအခုဟိုကလေနောက်ဆုံးခန်းလေးမှာအခုပလက်လူနာတဲ့ကနေပေါ်မှာအခုလေးလဲပြီးတော့စကားပြောတာမျက်ရည်လေးကြာပြီအဲ့ခါလေးဆိုကျွန်တော်တော်လေးသဘောကျတယ်မှာပါတယ်ဘာထားပါတော့အဲ့မှာဆိုအမှတ်ရဖားရရှိလဲကိုအခုအနေနဲ့ဒီကာရိုက်တာအစ်တခုကိုလောက်ရတာမိုက်ရည်တယ်မှာပါတယ်ဗျာဒီလားစကားကလေအခုလဲအကားလေးကြိုက်တယ်ဘာလို့ပြောဟိုအခုမှောက်ဆုံးစားရိုက်ဆိုက်ရိုက်ဘူးရဲ့အဲ့ဒီမျိုးဟိုခဲတဲ့ဟာပေါ့နော်ဟိုဒီဘယ်လိုလဲအရှိန်ပတ်သွားတဲ့ဟာမျိုးပေါ့အဲ့မှာအဓိကကတော့အခုကတော့ဒီတမ်ပိုရီဘာချိန်တာဘာညာကြီးကြတော့ဒီကိုတက်ဦးပေါ့နော်ကိုတက်ဦးကြောင့်ရိုးရိုးတည်ပါတယ်ကိုတက်ဦးကြောင့်တော့ तू ကအဲ့ဟိုအဆစ်ဇန်ဒရိုက်တာနေနေ AD နေနေပါဟုတ်တယ် dialogue ချတာဆာ तू အတန် flow တင်ချောက်ပါဆိုတော့အဲ तू ရော့နေရော့နေအမင်းထပ်တင်အောင်မင်းကဒီမှာလုံးဝဟိုဘယ်လိုပြောမလဲ character အကျမ်းပေါ့နော်အဲ့မျိုးအဲ့ဟိုဆိုခေတ်သက်တင်အောင်ဆိုရင်ကိုအရန်ဟောက်တာလေလက်မှာအရန်ဟောက်တာဒါအဲ तू ကပြောနေအဲ့ဟိုရော့နေသေးတယ်အဲ့ဟိုထပ်អော်ခိုင်းတယ်တက်တယ်အဲ့လိုမျိုးအဲ့မျိုးဘယ်လိုပြောကိုဘေးနားကနေပြီးတော့ဟိုတေချာလေး train ပေးမဲ့လူပေါ့နော်ပါတော့ဒီဒီယာလေးလည်းကောင်းသွားတယ်ခုဖြစ်မှာအင်းမော်ကိုအဲ့ဒီတော့ကိုကကိုဆိုရင်တော့ကိုကနည်းနည်းလေးအဲ့အဲ့ကျနည်းဟိုအတီလောက်တာများတယ်ပေါ့နော်အာ तू ကအဲ့မှာတင်ခိုင်းတာအတင်ချရကြောက် तू ကိုယ်တိုင်ပဲ dialogue ကစား तू ချပေးတယ် तू flow ကိုကကိုပါကိုကို flow နဲ့ကိုပြန်ပြီး moment လိုက်တယ်ပေါ့နော်အားလေးဟောတယ်နောက်ကိုတောင်းကတော့ကိုတောင်းကတော့ဒီယာပေါ့ကိုတို့ကိုကြီးပေါ့နော်ဟုတ်တယ်ကိုတော့တည့်ရတိုင်းပဲကောင်းတယ်တော့သူ့ရဲ့ဇက်လန်လေးကဟိုအတူကိုပိုင်ဇက်လန်လေးဟုတ်တယ်ဇက်လန်လေးကကောင်းတယ်အဲသူနဲ့ဟိုရရလည်းအမှန်တမ်းပြောရင်မိသားစုလိုဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဟိုမမပရက်ရှာမရှိဘူးလေအဲ့ဒါကိုမိသားစုလိုပဲဟုတ်တယ်အဲ့မျိုးခါကြံကိုလို့ဆိုသူရှိန်မနေရပါဘောနော်ရှိန်မနေရခါကြကိုလို့ချင်တာလို့လို့ရတယ်အဲ့အဲ့မျိုးအားလုံးကမမိသားစုလိုဖြစ်နေခါကြဒီဒီခုကတော့ဘယ်လိုပြောမလဲလို့လို့ကပေါ့ပါဖြစ်တော့ဟုတ်ကဲ့ဘောအဲ့လိုလေးရှိတယ်အဲ့နောက်ကြတော့ဒီမှာကြတော့အဲ့အဲ့ဖန်မှာကြတော့အဓိကကြတော့ဒီကိုတို့အမှတ်တရကဘာရှိလဲဆိုဆွဲကမင်တောင်မှတက်ရတာဆွဲကမင်တောင်ကလေးနိုင်လောက်တက်ရတယ်ညီလေးရတယ်အဲ့ဒါဟိုအဲ့ဒါဟိုဘယ်လိုလဲတစ်ဖွဲ့လုံးမှတက်ကြတာပေါ့နော်အဲအကိုတို့ကတော့ဒါဟိုအိမ်နဲ့ဟိုကျောပေါ်အိမ်နဲ့ဒီတိုင်းမှတက်ကြအဓိကကတော့ဆက်သမားတွေဒီလိုက်ဒီဟိုတိုက်တင်နေပါကြတို့ထန်းတက်တာဟိုဒီဟာကြီးပစ္စည်းတွေပါတယ်အဲတို့ကပင်မန်းတော့ကင်မရာတွေပါအဲ့မျိုးတော့
di ni si daya goro di hao tat da di gong tae tae na mat mat tae ka jo yan mu wa le pai da yan hai da hai da a ba min thami da tae ya da ba a ba so chu min thami a me so wa to wa law ma bian sain mi ma lai nai na so bian sain nai a thai ma no ko saka byo khan ba no saka byo sain ta mai de sha le ma lo byo ma le tae ya le ho byo ma so yin ho ပင်မအကျိုးနဲ့သွားဟုတ်တယ်အဲ့မှာသူကတိန်နေနဲ့ဟဲ့လေအဲတိန်နေနဲ့အကျိုးမလက်ခင်ဘာကြီးကိုမြောက်တွေလည်းရှိရသလားမြောက်တွေရလားမြောက်တွေရလည်းဟုတ်တယ်ပါလားသူစားတိန်နေနဲ့အဲ့တိန်လေးတွေကတိန်နေပေါ်ကရောက်နေသူခံစားအဲ့မှာအဓိကပြဿနာလေလေးတန်းဟိုမှာလေရန်တိုက်တဲ့ခါကျတော့ဒီ audio ကခဏခဏပြင်းပြင်းလောက်ရတာပေါ့နော်အဲ့အားလေးတစ်ခုတော့နည်းနည်းပို့မှန်တမ်းပြောရင်အရန်လှတဲ့ကတ်တွေကဒီအတန်ကြောင့်နော်အတန်ကြောင့်ပြန်ဟိုဖြစ်တဲ့အချိန်မှာဒီမပါမပါတော့ပါဘူးအမှန်တော့အထက်ပိုလှတဲ့အချိန်ကြီးရှိတယ်အဲ့ဒီလေးရောအားလေးရောဟိုကနှမျောစရာလေးတွေပေါ့ဒါတော့မှကျွန်တော်တို့ကြည့်ရတဲ့အချိန်မှာတော်တော်လေးမိုက်တယ်အကော stick ကလည်းဖြူလေးနဲ့လားမသိဘူးအဲအောက်မှာတိမ်လေးနေနေတော့သူစကားပြောတယ်စင်တော်တော်လေးမိုက်တယ်ဟိုကဟိုကဖြစ်တော့ညနေပိုင်းညနေပိုင်းမဟုတ်ဘူးအဲ့ဒီနေ့နေဟိုက3နိုင်လောက်ပေါ့3နိုင်လောက်တက်တက်ကြဟိုအပေါ်ရောက်တော့မှောင်သွားပြီမှောင်သွားမှတညအိပ်ပြီးတော့မနေ့ကျမှကိုပြန်ဆင်းခဲ့တယ်အဲဘုန်းကြီးရောက်ရှိရလေအဲဘုန်းကြီးရောက်ပါကိုအမျိုးပဲအဖွဲသားအားလုံးပဲဒီရိတ်တာလို့ဟာဆောင်းနေပါကိုအဲ့အမအမအဒီဟွာဖြစ်တာစားစားရဲ့အချိန်ကြတော့တယ်မှာဟိုမှာကြတော့အဲ့ဒီစိုင်းနေပါရဲ့ဆာမရှိဘူးအရှိရကြအဲ့လိုပဲဟိုရှိရလေးနဲ့အဲ့ပဲကြနေနေအဲ့လိုနေဖက်ပြီးတော့တယ်မှာဟိုဖွဲလာစားတာဆင်ပြေလို့ပဲအခုကျသူတည်လာဟိုဟာလေကျွန်တော်တခုတည်နေတယ်ဗာလေအခုရိုက်တဲ့ gain မှာဆိုလို့ရှိရင် run number ဆိုတဲ့ action ကဖြစ်တယ်ဗျအဲ့မှာကျွန်တော်ကလေအခု run number တို့ပေါ့ရိုက်ကွေးလုံးလုတ်တဲ့ချိန်မှာကျွန်တော်လည်းတိတ်ပြီးတော့ဒီဘက်ချက်မှာနည်းနည်းလေးအလုပ်တွေများလာတော့တချို့ကမှ cut ဖြစ်သွားမတိလိုက်အဲ့ဟာလေဝင်းကမာရှင်းတဲ့ asset လာဒါမှမဟုတ်တက်တက်ဖြစ်သွားတာလားအဓိကအညီလေဝင်းကမာရှင်းတဲ့ asset ကိုသွားတာဟုတ်တယ်ဗျဒါပေမဲ့အဲ့မှာဘာကြောင့်လဲတော့မသိဘူးเนาะ तू ကပထမကအဲ့ဘယ်လိုပြောမလဲအဲ့ဟိုမှာကနာမည်တစ်မျိုးအဲ့တကယ်ဟိုအခုနာမည်ကိုမေ့ပါခါမညာပဲလားဘာလားမသိဘူးအဲ့ဟိုဟာဝင်းကမာရှင်းတဲ့မှာဝင်းကမာရှင်းမှာပထမအစင် open name စင်မှာအခုဖမ်းခံလိုက်ရတယ်စဉ်းစားစားတာအဲ့ဟာရဲ့အဆက်ကိုပြန်ပြန်သွားတာဟုတ်ကဘယ်လိုဖြစ်သွားလဲကိုဘယ်လိုဖြစ်သွားလဲဆိုတော့အဲ့မှာ season 2မသွားခြင်းနဲ့အော်အဲ့တစ်ခွက်ရှိတယ်ပေါ့နော်ဟာနဲ့ operation မှာအဲ့ဘာ season 2မသွားခြင်းအဲ့မှာဇက်လန်းနေရအဲ့လိုဖြစ်ကုန်တာဆိုတော့ပထမရေးတာတော့ तू ကဝင်းရှင်း2နော် तू ပုံစံမျိုးသွားတာဒါပေမဲ့အဲ့နာမည်ကိုအဲ့လိုမသွားခြင်း season 2မဖြစ်ခြင်းတော့အဲ့တတကြီးအဲ့လိုပုံမှန်တစ်ဆက်ဖြစ်သွား။ဩရက်ခံနေရမှာအဲ့ခံကြီးပြောင်းသွားတာတင်းတယ်။ဒါပေမဲ့တော့အခုဆက်သွားလဲဘယ်လိုမိုက်မှာပဲဒါပေမဲ့အခုရှင့်မှာအခုတဲထားတာရေးလိုက်မိုက်တာတစ်ခုနဲ့တဲထားဆင်းနေနေလေးထည့်ထားတယ်ဒါပေမဲ့အခုကြောင့်တိတက်ပြန်ဆွဲထုတ်တာဒီဘက်ရှင့်မှာဟုတ်တယ်။မိုက်ရမယ်နော်အကားကြီးလဲနော် drone number လဲသူက action ကားရရပိုကြိုက်တယ်။ကြိုက်တယ်လေကိုနဲ့လဲဟုတ်တယ်။ဒါပေမဲ့အခုကဟို action ကားရအရင်ကပင်မန်းနေနေကြီးတာ။အခုပြန်စားကြည့်ရင်တော့တော်တော်ပင်မခံခဏခံနိုင်တယ်ပေါ့အခုတော့စိတ်တယ်ပင်မခံနိုင်တော့အဲပင်မခံနိုင်တယ်ဆိုတော့ဗာလဲဟိုဟာလေကိုနက်ခန့်နဲ့ကိုကျော်စုနဲ့ဗာလဲဝင်းကဘာရှင်းတဲ့ opening scene မှာတအားပြိုင်းနေတာဆိုကွန်တိနာဘက်တွေလည်းရောက်တယ်ဟိုဟာ opening scene မှာနေရအရန်ပူတယ်ဒီကရန်ကုန်နေဆိုတော့ဒီမှာရန်နေရသည်ပဲလေအောင်ကခြားလဲခြားပြေးလဲပြေးနော်အဲ့ဒါတွေကလေတကယ်တမ်းရိုက်တဲ့ခါကျတော့တမက်ခေလုံးပြေးလိုက်ကွန်တိနာတွေကလည်းပူအဲ့မှာရိတ်ကလည်းမရှိအမှ fighting scene ထိုးရခါကျတော့အပေါ်ကနေအမှရန်လိုက်တဲ့ကလိုပြောမှာ negative time နှစ်နိုင်ကြောထဲလိုက်တယ်အဲ့တန်းကကျတော့ဟိုရိုက်လို့မရတော့ဘူးဘန်းနဲ့ခါကျတော့အပွားနေပြီဟို butterfly လို့တမျိုးအကြီးကြီးခါကျပလိုက်ခါကျပလိုက်တဲ့ခါကျတော့အဲ့ကြီးကလည်းဖြူအောင်ကြီးဆိုတော့ပိတ်စာကြီးပေါ့နော်ပိတ်စာကြီးခါကျပလိုက်တော့အကြီးကြီးခါကျတော့အဲ့မှာအသက်ချွေပြီးကြာဟိုကတော့အဲ့လိုပြေးရထိုးရထိုးရအဲ့လိုရအဲ့လိုနီးရလာတော့အဲ့လိုမျိုးလေးအဲ့တော့ပရိသတ်တွေကကြည့်တော့တာနော်ခဏလေးပါတည်တယ်ခဏလေးတွေမှာရရဘာပေါ့ပင်မဆင်းရဲပြီးတော့မှာဖြစ်နော်ဟုတ်တယ်ဟောဘယ်မှာကြာလဲကြာအခုကိုရစီဒါဆိုလို့ရှိရင်လေအခုဆိုလဲဒါအမှုညာတန်တန်ဟိုပါလေအများကြီးဖြတ်တန်းခဲ့ပြီးအတွေ့အကြုံတွေလည်းအများကြီးရှိရကျွန်တော်တို့အစီအညာကိုလည်းဖြစ်တယ်ပေါ့နော်စိတ်ညစ်တဲ့ခါကျရင်ကိုဘယ်လိုမျိုးဖြတ်တန်းလဲဒါစိတ်ထဲကြားတဲ့ခါမှာအခုလည်းရှိခဲ့မှာဗျာတမလားဘယ်လိုမျိုးကိုဖြတ်တန်းလဲပေါ့နော်ဒါလူငယ်တွေတော်များကြည့်မှာဒီဟာအဲ့လိုမျိုးဆိုတော့လေဘယ်လိုမျိုးလေးပြောစိတ်ညစ်တဲ့ခါမျိုးကလူတိုင်းမှာရှိတာပေါ့နော်ခိုက်တန်နေတာကိုလည်းစိတ်ညစ်တဲ့ခါကြီးရှိတယ်ဒါပေမဲ့ကိုကတိတ်တိတ်လေးပဲနေတယ်အေးအေးစိတ်လေးပဲတိတ်တိတ်လေးပဲနေတာကောင်းတယ်ဆိုတော့သူ့ဘာသူပဲပြီးပါလိမ့်မယ်အချိန်တစ်ခုရှိအချိန်တစ်ခုကတော့ဒီမှာလူတိုင်းမှာတော့ရပါတော့ဟိုပျော်ရမယ့်အချိန်လေးရှိမယ်စိတ်ညစ်စရာအချိန်တော့ရှိရတာပဲလေဟုတ်ကဲ့ကိုကတော့တိတ်တိတ်လေးပဲနေပြီးဖြတ်သန်းလိုက်တယ်ပြီးပါတော့သူ့အချိန်တိုင်းနောက်တစ်ခုပြီးသွားရင်လည်းအဲပြီးသွားမှာပဲပေါ့အလိုပဲအလိုပဲခံစားလိုက်တယ်ကောင်းပါတယ်ဒီလိုဒီအချိန်တစ်ခုပဲဟုတ်တယ်အချိန်ဒီကအချိန်ပါအခြေထုတ်ပြီးွားရတော့သူပါဒီကိုရသူဒါလေရင်းနေပါရောဖွင့်တယ်လားအဲ့လိုမျိုးစိတ်ညစ်တဲ့အခါကျလို့ရှင်တောက်တဲ့တောက်တဲ့ပဲကောက်ကိုပဲဖြည့်ရှင်းပြီးနေတာအဲ့လိုမျိုးငယ်ချင်းနေပြောတာကျွန်တော်ကြောက်တောက်တဲ့ပဲနေရအများကြီးတယ်သိလားသိမပြောတော့ဘူးသူလည်းအဲ့လိုရှောက်ပြောအဲ့လိုအဲ့လိုစိတ်ထဲမှာပဲထားလိုက်တယ်ဒီကဟိုပြောမယ်ဆိုရင်ကို့အပူက
သူများဖြည့်ရှင်းပြီးတော့လုံးဝမရအောင်ကူးဆက်သွားလည်းမကောင်းဘူးကူးဆက်လည်းမကောင်းဘူးနောက်ပြီးတော့သူတို့လည်းကိုယ်ဖြည့်သိမ့်ပြီးတာပဲရှိမှာတော်တကယ်ကိုယ်ကိုကူစားမှာကိုယ်ကိုယ်တိုင်းပဲဟုတ်တယ်ဟာကိုယ်ကိုယ်တိုင်းပဲဟုတ်တယ်ကိုယ်ကိုယ်တိုင်းပဲကိုယ့်ဘာကိုပြန်ပြီးတော့ strong ဖြစ်အောင်လုပ်အောင်ကိုယ့်ဘာကိုပဲဒီမှာဒီအောင်ပြန်ပြီးတော့ဒီဆောက်ကကိုယ်ကိုယ်တိုင်းဒီဆောက်ကကိုယ်ကိုယ်တိုင်းမှမဒီဆောက်ဘူးဘယ်သူမှလည်းဒီဆောက်တော့အဓိကကိုယ်ကိုယ်တိုင်းခံစားနေရဖြစ်တယ်ကြောင်မလို့ဘယ်သူမှလည်းအမျိုး sharing လုပ်ရင်လည်းသူကညီလေးပြောသလိုပဲကိုယ့်အပူသူများတော့ပေးလိုက်တာပဲဖြစ်ရင်ဖြစ်မယ်အဲ့လိုပဲဖြစ်မယ်အဲ့တော့ကိုယ်ကိုယ်တိုင်းဒီအောင်ဒီဆောက်အောင်ပါပဲအဲ့တော့ကြည့်ရတယ်မျိုးကိုနားလည်းပြနေတယ်မျိုးတော့နားလည်းပြနေတယ်ဟုတ်တယ်ကဲကောင်းပါတယ်ကိုကျေးဇူးအများကြီးတင်တယ်ဟုတ်ကဲ့ဒီကဲโอเคရပါတယ်ကြီးကဲအားလုံးကျေးဇူးအများကြီးတင်ပါတယ်တတခင်မီစမ်းသစ်တဲ့စိတ်နဲ့ဒီဇိုင်းတွေကိုတနေရာထဲမှာစုံလင်စာရရှိနိုင်တာစိတ်နှန်းတော်စိတ်ရွှေရဲ့နာမှာဆိုရင်အာမခံချက်အပြည့်ရှိပြီးနှစ်ပေါင်း28နှစ်တိုင်အောင်မြင်စွာဆိုင်ခွဲ12ဆိုင်တတိယကိုဖွင့်လှစ်နိုင်ခဲ့တာစိတ်နှမ်းတော်ပါပထမတန်းစာဘလဂျီယန်စင်ချူအတက်နဲ့ခတ်လုပ်ပေးထားတဲ့မြမပထမအဦးဆုံးစင်တိုင်းကြီးဖြစ်တဲ့အတွက်စင်ယူသေးကောင်းမွန်ပြီးအာမခံချက်အပြည့်ရှိတာစိတ်နှမ်းတော်ပါဟုတ်ကဲ့စိတ်မှဆိုရင်စိတ်နှမ်းတော်ပါ